သမ္မာသမ္ဗုဒ္ဓမတုလံဟောတွေ့လိုက်ရေဘာနဲ့ရေးထားတာတို့တရားနဲ့ပဲတင်းညိုလဲတရားနဲ့ရေးထားပဲနောသမ္မေဇနီပတိပောစဥဒကံအာတနိနာစာဘာနဲ့ရေးတာတရားနဲ့ရေးတာဟာတင်းညိုလဲပဲတရားနဲ့ပါဗျာတရားနဲ့ရေးရတာပဲဝီနီလဲပဲတရားနဲ့ပါဗျာဟောနောသစ္ဌာနိရောဂာမိတံဘိဝန္တိယကံဒါပါတော့ဟေ့တရားပါဗျာတရားမှာလဲတရားပါဗျာတရားမှာလည်းတရားကြီးတဲ့ဥစ္စာဟုတ်တယ်မလားမှန်ပါကဲဗျာကုသလောဓာအဲနော်အဲနော်ကုသလာဓမ္မာအကုသလာဓမ္မာအဗျာကတာဓမ္မာဟောဒါပါတွေတရားပါဗျာအဘိဓမ္မာအဘိဓမ္မာနာမေတရာဒါတော့ဟဲ့အဘိဓမ္မာလည်းဗာနေရတာတို့ကုသလာဓမ္မာဥသောပရမဘုရားယကားတို့အဲ့ဒီကုသလာဓမ္မာဒီတရားရင်းနဲ့ခွဲလို့မရဘူးလားမရပါဘူးဗျာအေးဒါအဘိဓမ္မာဘယ်မှာတို့ဟဲ့မာတိကပါနားမယ်ရမားဘယ်မှာတို့မာတိကမဟုတ်လားဗျတိတ်ပါလေမဟုတ်လားမာတိကတိတ်ပါဟုတ်လားဟဲ့တိတ်ပါဟာဘယ်မှာတို့တိတ်ပါအေးနော်တိတ်နော်တိတ်ပါလို့တာနော်ဒိမရေကေစီကုသလာဓမ္မာဓမ္မယမိုက်ပေါ်ဟာရေကေစီပြတွေ့လားကိန္ဒရာနောင်သိနေရောက်ကတွေ့လားကဲဟုတ်လားကဲရာကဲဘာနဲ့ရစ်တာလို့များတရားနဲ့ပါဗျာဟာတရားကြီးတယ်အကုန်လုံးကတော့နော်ကဲဗျာကုသလာဟေတုဟောတွေ့လားကဲကဲတံမြုပ်တကနံဓမ္မနံစိတ်တသမုဋ္ဌာနာနင်္စရူပနံဟေတုပစ္စေနာပစ္စယောဘယ်မှာလို့ဟဲ့တရားပါဗျာကဲဗျာဘာနေရတာတရားနဲ့ပါဗျာတရားဒီနဲ့ရတာဗျာကဲဗျာကဲဗျာကဲဗျာဒုက္ခရောနုဘာဒီတော့ဒီအဲ့ဓာတွေပိုင်ပိုင်နိုင်နိုင်နော်ထံနဲ့ကရိုင်းနဲ့ဟုတ်လားဖတ်နိုင်အောင်ဘာပိုင်မရမယ်တရားပါဗျာအေးဒါယူတတ်ပြီးတော့လေအဲ့ဒီဗုဒ္ဓဘာပေါ့ကွာနော်အဲ့ဒါလို့လဲတိအောင်ဘာပိုင်ရမလို့ဟဲ့တရားပါဗျာအေးဗျာကဲသနာစီရနုအေးဒါကြောင့်ကျိုးသားကြနုတော်ရပြန်တော်မှာကြောင်းထိုင်ကြရမှာနုကိုဒီနေ့ဟမ်ကိုရဲ့နုကံပြချတဲ့နေရာသွားမှာမို့လားအေးနုကံတရားကပြချတဲ့နေရာသွားမှာသွားဘသူတွေကရှမ်းပြည်ဟောနုတနက်နံထိုင်နိုင်ကြဟာလားသွားမှာမို့လားဟုတ်ကဲ့လားကြီးသွားကြပြီတော့ကဲသွားမင်းတို့ကတော့ရခိုင်ပြည်နုမင်းတို့ကမင်းတို့တနက်နံထိုင်နိုင်ကြဟုတ်လားဟုတ်ကဲ့လားကြီးသွားမှာမို့လားအေးနုตั้วไม่ย่ารอกูไม่มาชั้นบ่เอ๊ะเนี่ยดูแลไดรไนย่าโหดมะล่ะตั้วมาหมดล่ะเอ๊ะเล่ใจกูด่าหูจ่าเนี่ยตั้วมาหมดล่ะยิ้มโลไม่อยากรู้ดิโหดล่ะเอ๊ะไอ้จ่าบดุพอบดุอากูอ่ะมารู้ไอ้จ่ารอดีสาวอากูอ่ะมาเมียสวบพะยะดีสาวอถังกระจี้ดิตีกาดิอากูอ่ะมาหมดล่ะไปกูจี้เอ้อดาจี้เนี่ยมาบดุมาไม่ลาหูกูนะโหดูลาอู้มะรู้มะลาหูมะจ่าอายปะเรยุนี่แม่ติญาญยအဲကြမ်းနေချင်းထက္ကရာလေးကြည်နေကြတာဘိုင်းတော်ကြီးအဲညောင်းသွားရင်ထပြီးတော့ပရိသေယူလိုက်ညားလိုက်ဒုနေရမှာမဟုတ်လားဘုသူမဖို့မကိုနေကြလားဒီအဲ့လိုပြောအောင်တော့ဘယ်နာသွားသွားပါဠိထက္ကရာတိကာရနော်ကြည်လဲကြည်တတ်မယ်ဝါသနာပါမယ်ဆိုရင်ပြင်းစရာအကြောင်းမရှိဘူးကြလားမြတ်စွာဘုရားရဲ့သာသနာတော်ကြီးอ่ะနော်အခုဘာလို့ပြင်းနေကြတာတို့စာတတ်တဲ့ပုဂ္ဂိုလ်ကလည်းဝါသနာမပါဘူးဟုတ်လားကြီးစာတတ်တဲ့ထက္ကရာတိကာကြည်နိုင်တဲ့ပုဂ္ဂိုလ်များလည်းဝါသနာမပါဘူးသူကပြောတာနော်เออมาป่าจ๋าอู้ပြောတာဥမာဆိုကြပါဘူးနော်ကျူကလည်းရှိတာเอ๊ะเอ๊ะဝါသနာကြည်နိုင်တော့လဲပဲဝါသနာလည်းပါမှာပေါ့နော်ဒီအဲ့လိုပုဂ္ဂိုလ်မသာသနာပေါ့ဘာဖြစ်တာတော့မပြောတာကြားလားအဲ့လိုမှမတော့လူအဖော်မျောနေတတ်တယ်ကြားလားကိုလူမျောဒီလူမျောနေရတတ်တယ်မမျောအောင်ကိုယ့်အနေကိုနေတတ်အောင်ကြားလားဓကရာတီကာနဲ့နေနော်အဲ့ဒါကူအဲ့ဒီဟာကြီးနီးပေးနေရမို့လားကြီးလို့ကြီးနီးပေးတာကြီးနီးပေးတာကြဲလို့နော်လာဒီလာဝါဘူးဒီလာတံပံတော့ခွန်လိုက်တာနော်ပါပါဗျာဒါကြောင့်ဒီလာဝါဘူးတော့တံဝန်နေတပ်ပါပုဂ္ဂိုလ်ဒီလာတံပံတော့တံပံနာတရာဖြင့်တံပံနာတရာနှင့်ဖွင့်ရပြတော့ကြောင့်အတ္တတိတရေဝဇနတကြံပါလေပြုပါလေလို့ပြောတာနော်ပါပါဗျာဒီလိုလိုလိုခွဲဒီလာဝါဘူးလို့ဖြစ်စီတိပိဒါရကြလားအာမမမကတာနော်အေးဒါကြောင့်ရှိရသရုပါတိသုတ်တိဒီလေဤဖြင့်အဲ့ဒီတိလာယသရုပါတိသုတ်တိဒီလာကိုယူအပ်သည်ဖြစ်ကိုသိစေသည်ဒါတို့ကြပိရိယတာဘောရမှာနော်ကဲဘောကြီးတိလာတံပံတော်သောတံဝန္နနာပတ်ဖြင့်တိလာဝါဟုသောတံဝန္နိတ္တပါပုဂ္ဂာတိလာဘုံဝန္တုပစီ
Yin bo go di lan na bo ni yan da ba de no di lan atta yan no yatta cha da ni so di lan atta attiti di la wa hu attati de de wasana da pi atti phi ko la ka won tu pi si attati na nai ta ti phi ko la ka satu pari thodi ti le yi phin ti la aya satu pari thodi ti le hu do tan won na ba phin ti la aya satu pari thodi ti la go yu atti phi ko la ka ti ti lo do a bo si di Bibi Kanamana, Bibi the Hoban and Yala. Shabi Bosin, so that be Mona. Homeruma, the Managada one, so we say Casanga or Yala. He had a Nale Babi. Dila at the Atti Dila Walu Sole, so Bibi, no? Get our Bibi, get on, hold on. The Rao, what did the Rat Nambana? The Rao, what did the Rat Nambana? Loe di ni biang kuah. Dara wadi di dara tambah na wina lu kau dah. Wina. Anta to dini le. Di no zino bunga ni nyai tuh biaro nyani jen lah bola. Nyani jen cek dua lah. Dara wadi di dara tambah na maglahi. Hobi. Anta to dini le no. Wina song kau ada. Tara wadi di tara wadi udi ka tara tampan na adnami piso I wina songu ya I songu kau lupa dah no makalah he kita tu kalau dah lupa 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 kui tara bo bodoh biasa lo bah kini orang kau ini biasa lo bah lo bah tara bo bodoh biasa kini orang อันเนี่ยดูคุณน่ะวันนี้ดูคุณน่ะวันนี้เนี่ยดูเอลูเมียมาเฮากะล่ะเฮ้ยตระวนตุโหลเพิ่นมาเอาล่ะเฮ้ยตระบีสิเดะตะโหลเพิ่นตระตระวนตุอีนะดุตตาตะมีกาเรนะดุตตายะยะบานะดุตตาตะมีกาเรโหลชินเนี่ยดูดิเฮ้ยบ่าซอดุจาเลยดูเด้อ นะดุตตะดาเฮาล่ะเฮ้นะดุปิสิอีเฮาล่ะเฮ้ดามีกาเรตันอีกาเรอีกาเรอีปิสิจองนะดุตตะนะดุปิสิโกตันตะอยู่โหลดาจาล่ะเฮ้ครับมาเด้อบานะดุตตะตะมีกาเรสุดแล้วกองนี้สิเด้อพั่นดาซอดโตโกมาจาเฮากะล่ะเฮ้นะดุตตะอภะอภะบาโตแน่แม่นะดุตตะนะดุตตะอภะเด้อตะบุตตะดามีกาเรตันอีกาเรโหเฮาล่ะเฮ้สุดแล้วซั่นนะดุตตะ อีปิสีนาวเยนะดุปิสีโกบาลุตาปิวตาปิวหาบังกากูดาปิเราก็เลยได้ไม่ได้ย่อบาลุตาปิวบะลุผิดตัวคุณะตระตะตระวะตะอีตระวะตะอีบ่แน่ไม่ได้บะลุผิดตระวะตะอีมุจิกะตระวะตะอีนังแก่ติตะเช วีนาก้าวไล่ตาเฮากะล่ะเฮ้ยใช่มั้ยล่ะเฮ้ยไอ้นี่ละเฮ้ยไก่นราดีไก่ก้าดันอีกาแลเฮากะล่ะเฮ้ยอันดาบ่เลยปอไก่ปุยดาดีไก่บ่ไก่เนาะเฮ้ยปุยดาดีไก่อันดาบ่ปุริสาติโลกะโลกะโลกะ เออนอกนาฬิกาตาร์กะดาดาปอสะตะเรรอวายอบาตะเรรอบาตะเรรอมะโลกะเออเอวมะซาวะยอติโนตะโพสีโนตะโพยะโตอะโยกะยอติโรสะโนตะรอหุโรอุเมโหกะล่ะโหกะล่ะเมจีเดงาเซเดเนเออมาลุบุยุไคนาเดเออเซบูวะนูโหกะล่ะ เซโกอืมเดรอน่าดาวดาเอริตระสว่าแลยีอายฮ้อมากว่าจ๊ะล่ะเอ้ยตะมาฮ้อมาโหยีอายฮ้อมาครับยีอายอายฮ้อได้ตระมาบ่ากันโหยมโนกายเหมียดูตระสิลุฮ้อหิงปุริตาลีกายดูบ่เปล่าเกอุล่ะเฮ้ยโหกะบาครับเตชามัดลุตัวดาเวแกนิโซกกันหิ
ရေအိုင်ဟောမပါလိန်ပါခိုင်ပေါ်လေကတော့အိုင်ဒီမြားတို့တရရှိလုံးဟောတဲ့ဟောတဲ့အခိုင်မှာဆိုရင်ပေါ်လေကိုရသာဒီခိုင်မြင်ရလားဟဲ့ပြီးစီကွာရှင်းမလားဟဲ့အေးဒါကြောင့်တရဝတီကိုတရတံပန္နာဆိုရဲကညာဒီကိုင်းတရတံပန္နာကကြားလားမှန်ပါဗျာပုံလေးဆိုတရတံပန္နို့ဖို့မှာပေါ့ကြားလားမှန်ပါဗျာဖို့မဝင်နေရလေမြင်အောင်လုပ်ပါဒါကြောင့်တရဝတီဟူသောတံဝနေတ္တပါပုဂ္ဂိုလ်တရတံပန္နာဟူတံပန္နာတရနှင့်ဖွင့်ပြသောကြောင့်တရပုံလေးနော်တရောအရာကောင်းကြည့်ဝီနာဝီနာဆိုတော့အတ္တနဲ့ဆိုမဟိနော်အတ္တမလုံးနဲ့ဝိနာအတ္တအဋ္ဌိဒါပါဘူးတရောတရောတရောအတ္တရပါလားဟဲ့အဋ္ဌိဒီရပါလားဟဲ့အတ္တအဋ္ဌိဒီတရဝတိလို့အတ္တတိဝေသနာတကြံပါလေပြုပါလေလို့ပြောတာဗျာပိုင်းမလားဟဲ့ကဲ6တို့ဖော်တာပြင်မလားဟဲ့တရတံပံတရတံပန္နာဟုသောတံဝန္နာပတ်ဖြင့်တရဝတိဟုသောတံဝန္နိတာပပုဂ္ဂာတရပုဝန္တုပိစီအဋ္ဌိသောတကဣတိစီဘုဘောရတယ်ကြားလား၏ယင်ပုဂ္ဂိုလ်တရောအတ္တာအဋ္ဌိတိတရဝတိဟုအတ္တရိတေဝဇနာတာဤကတိဖြစ်ကို၎င်းရှင်းမလား၏ဝန္တုပိစီဤအတ္တရိအနန္တသတိဖြစ်ကို၎င်းတိစီလိုသောအဘောရှိသည်ပြီးပါ၏ပါနော်ပြီးပါရဲ့နော်မထပြီးပြီကဲပြီးပြီဗလဝါတိဓမ္မတံပံတော့ဗလဝါတိဓမ္မတံပံတော့ဗလဝါတိဓမ္မတံပံတော့ကုလဘုဒ္ဓတို့ကောက်တော့ကွာအန္တသောဒီကုချောအန္တသောဒီကုချောမဂ္ဂလာဟိအေအန္တသောဒီကုချောအင်္ဂုတ္တအဋ္ဌကရာတတိယဩဩကရာဟိအေ190နဲ့ชอบมั้ยจีရှင်းရလားครับเออโจดาหืมได้ยาดีกว่าแกๆจีจาตัวเฮ้กูล่ะบุโดก็มาเนาะครับๆบลาวากูธรรมตันปันโนเนี่ยพ่นเลยเปียเออโดบลากูธรรมเนี่ยแลพ่นเลยยาล่ะเฮ้ครับๆครับตันปันน่ะแลแท้พ่นไล่ตาบ่เนาะครับๆดีกระเดียเตจาพี่ดีบ่ฮะအတ္တိဘေဘုံဆိုတာတည်သွားတာပေါ့ကြားလားဟိမှန်ပါဗျာကဲလို့ဗလာလေနမောလေဟုတ်ကလားဟိမှန်ဂိုင်းမနောကနာတိဂိုင်းဘာမနောကနာကျော်သာသနာတော်အာသာရှိလက်မနောကနာတိဂိုင်းဒီကြားပြီနော်ဟုတ်ပြီအဲ့ဒီဗလာကိုဘာနဲ့လဲပွန်သွားတော့ဟိသာသနာတိဟိနော်အာဘောသာမတံပံတော့အာနှင့်ပြည့်စုံဤအာသွန်းနှင့်ပြည့်စုံဤလို့ပြရမှာနော်ကုလဘုဒ္ဓကုလဘုဒ္ဓမြို့ကောင်းသာသည်ဗလဝါအာသွန်းနှင့်ပြည့်စုံဤလို့ပြရမှာပါဠိတော်မှာကြားလားတမပါဗျာကဲဒါတော့ဗလံသာမောတဟံတတ္တိတဲ့ကွာအာလေးပြီးတာမှာနော်ဗလံသာမောတဟံတတ္တိလို့အာပရိယေလေးမရှိဘူးလားဟဲ့ရှိပါဗျာဗလံသာမောဒဟံတတ္တိဆိုပြီးတော့ဘယ်နဲ့နဲ့ရှိ၄နဲ့လေး၄နဲ့ရှိ၄ပုံရှိတယ်ပြောတာကြားလားဘယ်နှပုံရှိတော့ဟင်၄ပုံအာဟောတဲ့ပုံဘယ်နှပုံရှိတော့၄ပုံဗလံဗလလည်းအာဓမ္မလည်းအာဘဟလည်းအာတတ္တိရလည်းအာဟောအခုဒါကြောင့်ဗလကိုဓမ္မနဲ့လဲပွန်တော့ဒါကပရိယေဗျာအဘိဓိအဘိဓိရတာအံဝန္နနာလို့ခေါ်ရမှာပေါ့ကြားလားဟင်ကြားလားဟင်ကဲကြားပြီဓမ္မတံပံတော့သောအံဝန္နနာပတ်ဖြင့်သာဗလဝါဟုသောတံဝနေတ္တပါပုဂ္ဂဗလဘုဝန္တုပိစီရှင်းမလားယေယင်ပုဂ္ဂိုလ်ဗလနှပုံးလေဌာမတော့ဘုံနှပုံးနော်ဌာမဘုံနှပုံးမလားဟုတ်ကလားယေပါပါဗျာဌာမောဌာမံသရောစရာဟုတ်လားယေယင်ပုဂ္ဂိုလ်ဗလံအတ္တကုလဘုဒ္ဓဘုံလေနော်အတ္တနဲ့ဆိုဘုံလေမယ်အတ္တအဋ္ဌိတိဗလဝါဟုအတ္တတိတေဝဇနတ္တပြုအတ္တိဖြစ်ကို၎င်း
ဝန္တုပစ္စည်းအတ္တတိနန္ဒတ္တိဖြစ်ကို၎င်းရောက်လာဟဲ့ဒီပြီးသားပဲကွာဗလတရာဤဌာမတရာဤပရိဝေဟုတ်စကလေပရိယဤဖြစ်ကို၎င်းဒါလေးပဲလေဗလကဌာမယပရိယလို့ပြောတာကြားလားဟဲ့ဗလတရာဤဌာမတရာဤဝေဟုတ်စကလေပရိယဤဖြစ်ကို၎င်းသိစီလို့တော့အာဘောရှိသည်ပြီးပြီကွာနော်မှန်ပါဗျာအတူတူပဲဘာလျှောက်ဘောနေအတူပဲဟုတ်လားကြီးမှန်ပါဗျာပြီးပြီလေအကွာနော်ပရိယေတို့သိရောဘောလားကြီးမှန်ပါမတ်ကိုခိုင်းတာလေကိုဗလံဓမ္မောတဟံတတ္တိတွေမရရဘူးလားမရပါဘူးဒီကြောင့်ဆိုဒါကြောင့်ပရိယေဆိုသိရောကွာနော်ဖော်ပေါ့ဟုတ်ကလားကြီးမှန်ပါဒါတော့တိတော်ပေါ့ပြက်စာကဝါတိစာကတံပန်တော့စာကဝါတိစာကတံပန်တော့သာကဝါတိသာကတံပန်နောအန္တသုံးနှစ်သုံးလုံးသာကဝါတိသာကတံပန်နောသာကဝါတိသာကဝါဥတိကသာကတံပန်နောစွန့်ကျဲခြင်းနှင့်ပြည့်စုံဤအရာကဟတကောကောက်တာနော်ဟတကအလာဝကလေးကြလာရေးဟတကအလာဝကမကလာရေးဘုံလေးနော်မကလာဟိမမဗျာစွန့်ကြဲခြင်းနဲ့ပြေစုံဤစွန့်ကြဲခြင်းရှိဤဟတကအာလောကပြီးပြီလားဟိမမဗျာဒါပါပဲဇာကဥဇာကပဲဟုတ်လားဟိဝန္တုကတံပန္နနဲ့ဘုန်းနဲ့ပြောရတာပဲမကလာဟိမမဗျာစွန့်ကြဲခြင်းဆိုရင်တော့ဒါတော့ဘောပေါ်ဗျာကြားလားတို့ချင်းနဲ့ဆက်စနန်းဇာကောဘောလားဟိမမဗျာလို့ရတာပါပဲအကြောင်းပြမဇာကောပုံလေးဇာကောအတ္တဟတကကောင်းပါနော်ဇာကောအတ္တအထီတိဇာကဝါဟုအတ္တတိတိဝဇနာတာပြုပါလေကိုသိုးလဲရပြီကွာနော်သိုးရည်မို့လားဟိရည်မို့တာပြီတော့မတ်နောက်သွားဒေနီယောတိဒေနာယတံပန်နောဒေနီယောတိဒေနာယတံပန်နောတို့လောက်ခဲ့ပြီမို့လားတဲ့နာဒေနီယောတို့လုပ်ပြီမို့လားဟိဘယ်တော့ဟမ်ဟာဟဲ့ဒေနီယောလေဒီမှာလုပ်ခဲ့ဟာဟမ်ဒေနီယောမလုပ်ခဲ့ရည်လားဟမ်ဩော်ပြောပြီမာတိယဒေနာတမနာကန္တတာမဟာတိပါတယ်နော်ရတော့မပါဘူးပဲရိုးပဲကောငင်းသွားပြီးပြီနော်ပါပါဗျာပြကြည့်ကွာဒေနာယတံပံတော့လို့ဖွင့်လိုက်တာဝိထ1158နဘာတိကံထကရာဘာတိကံထကရာနော်ပထမအုပ်158ပြီပြီနော်ပြဒေနီယောကိုဒေနာယတံပံတော့လို့ဖွင့်တာဒီဒီကလေးရတာဒီလေးရောအတ္တတိလို့သိရမှာပေါ့နော်မှန်ပါဗျာကဲလို့ခွဲဒေနာဘုဣဒပစ္စည်းဟေးဒေနာဘုဣဒပစ္စည်းကဘာလို့ထားတော့ဟေးရာမြူဟေးရမြူထားသည်လို့ပြောရတယ်ကြားလိုက်ဟုတ်ပြီဒေနာယတံပံနောဥဒ္ဒောတံဝန္နာပတ်ဖြင့်ဒေနီယောဥဒ္ဒောတံဝန္နာပတ်ဘုကဒေနာဘုဣကပစ္စည်းလို့လို့နော်အဲ့ဒီလေနော်မှန်ပါဗျာရင်ပုဂ္ဂိုလ်ဒေနာအတ္တဩရောက်ကြည့်တာဒေနီရောဗိမိတာရောပေါ်ဗျာဟုတ်တယ်မလားဒေနီရောဗိမိတာရောကောက်တာနော်ဒေနီရောဗိမိတာရောတီးပြီးသားတာရောရင်ပုဂ္ဂိုလ်ဒေနာအဲ့ဒီလေအန္တဘုကအတ္တအဋ္ဌိတိဒေနီရောဟုအတ္တတိတိဝဇဏတပြုအပ်သည်ဖြစ်ကို၎င်းဣကပစ္စည်းအတ္တတိအနတ်၌သက်သည်ဖြစ်ကို၎င်းရှင်းမလားဟိရှင်းမလားဟိဟုတ်ပြီကာကိုရပြီ၍ဒေနီယောဟုပြီးသည်ဖြစ်ကို၎င်းဗရာတေတိအာဘောရှိဖြစ်ခြင်းဘာဝနာ
တိတိလို့တော့အာဘောရှိသည်တခုရရရေပေါ့ဟုတ်တယ်မလားတို့ဒါပုပ်ပစ္စည်းကွယ်တိရောမလားဌာနာကုံရရေပေါ့ကြပြီးပြီဒါဝိထာ1:5ဗလဝါတိဗလတံပံတော့ဗလဝါတိဗလတံပံတော့ခုနကဗလဝါတိဌာမတံပံတော့ ਨੇ ပရိယနဲ့ဖွင့်သွားတာနော်အခုကတော့ဒီပဲဗလဝါတိဗလတံပံတော့လို့ပဲဖွင့်တယ်အတူတူပဲရလာရေးပရိယမဖွင့်နဲ့တော့ဒီထ133ဖွင့်ဒီလက်ကံတက္ကရာဒီထ133ဖွင့်သင်္ခဓမောလို့ကောက်တာခီသင်းမှုတ်တဲ့ပုဂ္ဂိုလ်ကြလားသင်္ခဓမောလို့ပုံလေးဇာတိလက်ခံကြည့်အကြောင်းညသင်္ခဓမောပြီးပြီလားဟေ့ကဲဒါရပြီနော်ဒါပြောစရာမရှိတော့ဘူးဘလားဘဝတုပစ္စည်းအပေါ်တိုင်းသွားကြလားကဲပြီးပြီတော့ရလားတော့ရပြီနော်ကြပါပြီမလို့ရဘယ်တပုတ်ရလဲဟုတ်ပြီအခိလောဒဗရာဏဝါတိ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 ဒီလားဟဲ့အခိလောဣဒအာကိလောဣဒဗဒာနာဝါဗဒာနာဝါဗဒာနာဝါဝီရိယတံပံတော့လို့မှာဝီရိယတံပံတော့ဝီရိယတံပံတော့လို့မှာတာဟေ့ဒီလားဟေ့ဟုတ်ပြီလာခဲ့အော်ဒီတန်ထတစ်နေလေးရှိတာယုတ်ထကရာပထမအုပ်နေလေးရှိမှာကြီးတန်ထတစ်နေလေးရှိမကလာဟေ့ဘိက္ခုလို့ကောက်တာဘိက္ခုဟုတ်ပြီတန်ထတစ်နေလေးရှိအခိလောဓဗရာဏဝါဒီအခိလောဓဗရာဏဝါဒီကအခိလောဣဒဗရာဏဝါတဲ့ကြလားဟေ့အခိလောဣဒဒါကြောင့်အခိလောဣဒဖြင့်အခိလောဒါကိုအခိလောဣဒလို့ပဋိစေဒပြုတာတော့ကြလားဟေ့ဒါမဆိုင်မှုဒါအခိလောဣဒလို့ဖြားရတယ်ဗရာဏဝါကိုမှဗရာဏဝါတဲ့တွေ့လားဟေ့မှန်ပါဗျာအဲ့ဒီဗရာဏဝါကိုမှဝီရိယတံပံနောလို့ပေါ်တာနော်မှန်ပါဗျာဒါပဲအရေးကြီးတာဗဒာနာဝါပဲနော်မှန်ပါဗျာဗဒာနာဝါကိုဝီရိယတံပံတော်လို့ဗာနဲ့ဖွင့်တော်ရဲ့တံပံနာသရာနဲ့ဖွင့်အဲ့ဒီကလေးကဗဒာနာဝါဒီဘာပုတ်လို့သိရမလဲအတ္တရိတိဘောတိရှင်းမလားဟေ့ဗဒာနာပုတ်ဝန္တုပစ္စည်းဇာခွဲတာရှင်းမလားဟေ့ဗဒာနာပုတ်ဝန္တုပစ္စည်းဗဒာနာကိုဗာနဲ့လဲဖွင့်သွားတော်ရဲ့ဝီရိယဝီရိယနဲ့လဲဖွင့်သွားတယ်ကွယ်နော်ဩတာဟံတပ္ပပက္ခာဟာဝါယာမောဇပရကမောရလာဟိဗရာဏံဝီရိယံစေဟာဩယာမောဇဒိဋ္ဌိယံရလာဟိအဲအဲအဲယေလိုက်မဝင်ကမလီမဝင်ကဟမ်ဟဲ့အဲကြောက်ရမလားပန်းရကြည်တင်တော့လားဟမ်အဲမေဝနာအဲ့တော့ဒါပါတော့နော်ဘာမှရအောင်သူတို့လည်းဟမ်ဘာရဘာရအဲ့ဓာဒီမရမှာတော့ထောင်ကျက်လဲမောင်ကျက်ပဲမဟုတ်လားဟေ့ဒီတို့တော့အဲ့လိုပါပါလေးနေတာအဖြစ်တွေသွားမကြည့်နေတရားတွေတန်ရုပ်ထက်ကြတာလေးပွချချက်တွေရှိသလားညာအင်းဟုတ်ထက်ကြတာပွချချက်တွေရှိသလားဗျာရှိပါဗျာဘယ်မှမယူတန်ကြဖုံဖုံကလေးရှားရတာဦးဇင်းတို့ငဲ့ပြီးတနာလို့ရှားပေးတာကြလားဟုတ်ကလားဟေ့ဘယ်နှပုံသားရှိပြီတော့ဟာဆန်တဲ့ပုံသားရှိနေပြီနော်အေးနော်အေးတပည့်တို့ကဦးစင်းတို့ငဲ့ပြီးတော့နော်ကုန်းလျှောက်ရှာတာတပည့်တို့ကရှေ့သတော်ကြီးတွေအဖြစ်ရတော့ရှိတယ်ဘယ်နှပုံသားရှိတာလဲ၃ပုံစံလောက်ပါတာနော်၂ပုံစံမိုင်းကုန်၃ပုံစံပေါ့ဗျာပါမနော်သတော်ကြီးတော့ညံကြီးရှင်နေနော်သူတို့ကလည်းညံကြီးတယ်သူတို့ညံကြီးတယ်လို့ပဲ
နော်စာဒီသူစာကိုကြည့်မဲ့ပုဂ္ဂိုလ်များလည်းဉာဏ်ကြီးတဲ့ပုဂ္ဂိုလ်များတို့သတ်မှတ်ထားတာထင်ပါရဲ့ကြလားနော်ဒါကြောင့်တို့ကတော့ကျင်းကျင်းပဲရေးသွားတာမို့လားဒီတို့ကတော့ကိုကလည်းဉာဏ်မကြီးဘူးဦးစင်းတို့ကလည်းကိုယ်နဲ့တော့ပိုးဆိုးတယ်ပို့ခေါ်လာကြီးဘာမှအသုံးမကျဟုတ်လားကြီးဟုတ်ကဲ့လားကြီးအဲ့လိုတို့ကအသုံးမကျခြင်းအသုံးမကျခြင်းဆိုတော့အတူတူပဲဟုတ်လားကြီးအသုံးမကျတဲ့ပုဂ္ဂိုလ်အသုံးမကျတဲ့ပုဂ္ဂိုလ်အချင်းချင်းဆိုတော့ဟမ်နည်းနည်းတော့ကြည့်အောင်ပြောရတာမို့လားမကြဲကျင်ဘူးလားကျင်းကျင်ချက်ပြလိုက်မကြဲကျင်ကြတာဟာမဟုတ်ကြလားဟေးကြဲအောင်ချက်ရတာမဟုတ်လားကျင်းကျင်းရင်ဘာလုပ်ပြရတာတို့ချက်ရတာငုတ်ကျင်းငါချက်လို့နည်းမလို့လို့ရဘူးလားကဲပါတိကနေငုတ်ကျင်းနေဘာလုပ်ပြရချက်ရပါဗျာချက်တယ်သူကကြဲသေးတာလေကြဲအောင်လုပ်ဘုတ်တယ်ကြတာဘာမျိုးတော့မရှိသေးဘူးဦးသူရည်သေးသေးနေလို့စားလို့ပြောရတာနော်အေးဒါပါကွာနော်အဲကြောင့်ဗရာဏဝါဝိရိယတံပန်တော့နေဖို့နားကြလာ၏ဗဒနာဝီရိယနဲ့ပေါ့ဗျာနောက်ကဝန္တုကိုတံပန်နာပြောကြသူနော်အဲ့ဒါကြောင့်အထုတ်ခြင်းလုံးလ30တောင်ရှိတာကြလာ၏ဥဒ္ဒဟရူအာတ္တပရူပက္ခဟရူဝါယာမရူပရကမရူဟုတ်လား၏ဗဒနာနဲ့ဝီရိယတွေ့လား၏ဗဒနာဝီရိယဆိုရယ်ဗဒနာနဲ့ဝီရိယဒီဘာပုတ်တော့၏ပရိယေဗျာကြလာ၏ဒါကြောင့်ဗဒနာဝီရိယနဲ့ဖို့နေဒါကြောင့်ဗဒနာဝီရိယရဲ့ပရိယေလို့သိစေတာပေါ့နော်မကလားဒါပဲကြည့်ဝိရိယတံပန်တော်ဥသောတံဝန္ဒနာပတ်ဖြင့်ဗရာဏဝါဟုသောတံဝန္ဒိတာဘပုဂ္ဂဗရာဏပုဝန္တုပစ္စည်းဗရာဏံဆိုပါလေနော်ဟုတ်ပါတယ်အေးရှင်းပြီနော်ဒါကြောင့်ယင်ပုဂ္ဂိုလ်ဗရာဏံဘာတူကောင်းမှာတော့ဟဲ့ဘယ်ခုကောင်းမဲ့အတ္တနဲ့ဆိုနော်အတ္တအဋ္ဌိတိဗရာဏဝါဟုအတ္တတိဝေဒနာတာပြုအပ်သည့်ပြုကိုလည်းကောင်းဝန္တုပစ္စည်းအတ္တတိနန္ဒသတိဖြစ်ကို၎င်းဗရာဏသရာဤဝိရိယသရာဤဝေဟောစကလေပရိယေဖြစ်ကို၎င်းတိတိလိုသောအာဘောရှိသည်ပိုင်မလားဟေးကြိုးစားကြဒီတပိသွားရမယ်နော်ပြီးပြီလားဟေးပါပါဘုရားနော်ဥဒ္ဒဟတ္တပ္ပပက္ခဝါယာမောဇပရကမောပြီးတာပြန်ကြည့်နော်ဗရာဏဝိရိယံဆရာအုံယာမောဇဒီအုံယာမောဇဒိဋ္ဌိယံဒိဋ္ဌိဟုတ်လားဟေးအဋ္ဌိယံအဲ့ဒါပြီးသွားပြီကွာကြားပြီနော်မေကွာတော့လို့ရေးกว่าတကောင်တတိမတော်တိတတိတံပန္နတာတတိမတော်တိတတိတံပန္နတာမှတ်ကြလားဓမ္မပါဒါကတော့ဓမ္မပဒအထက်ကရာကကိုချမ်းမညွှန်းလိုက်ဟုတ်လားနော်ဦးစင်းတို့ဒါပြောတော့ပါကိုမဘောဒကမောလာဟိဟုတ်လားဟိဥဒ္ဌာနဝတ္တောတတိမတ္တောသူစီကမ္မတနိတံမကာရီနောဆိုပါလေဓမ္မပဒထထရေးထားရေးသမားဓမ္မပဒထတိလို့မှတ်ထားသမ်းနော်ကိုကလည်းပဲအထက်ကရာကောက်ပြီးတော့ကြည်ရင်နဲ့ဒီနာကောက်တို့ထားရတာအခုဒီမဲ့ဘယ်နာမှမရေးလိုက်ရဘူးနော်ဓမ္မပဒထကရာကိုင်းနေချာရင်နဲ့ဒီအဒီဖွန့်လာအတံပန္နနဲ့လာတို့လို့တို့လို့တို့ထားရတာတတိမတော်တိတတိတံပန္နတာဓမ္မပရာထတိလို့မှတ်တာနော်ဓမ္မပါဗျာလက်ပြာမအဲ့ဒါကိုကြံ့ညွန့်စားနမထက်ပြန်လာဒီပလာဟေးဓမ္မပါဗျာအဲ့ဒါတတိမတော်ဥသောတံဝန်နေတ္တပါပုဂ္ဂိုလ်တတိတံပန္နတာလို့တံပန္နတရာနဲ့ဖွင့်ရပြလို့ဗာကြံမယ်အတ္တရိဏိကျံကြလို့ခွဲတတိဘောမန္တုပစ္စည်းဟုတ်ကလားဟေးအေးတတိဘောမန္တုပစ္စည်းပါဗျာကြလာဟေးတော့ဘာနဲ့လဲပွန်သွားတယ်တမနာတမနာတမနာနမေတာနဲ့ဖွင့်တယ်ပေါ့နမေဘာနဲ့ဖွင့်သွားတာနဲ့ဖွင့်တော့ကိုဘာနဲ့ဖွင့်တော့တာနဲ့ဖွင့်တော့ပါသူမာနဲ့နမေတိတတိမတော်ပါသူတော့ဘာနဲ့ဖွင့်တာနဲ့ဖွင့်ဟေးကာရိကာရိယကာရိကာရိယဝိတ္တမြာဘလာဒီဘာပေါ်ရစေလိုက်ဆိုပါခိုင်းတော့ဆိုပါရိကာရိယဖွင့်သမ ्या ဗလာတံဝရဏဆိုပါရဲရဲပါရိကာရိယဖွင့်သမ ्या ဗလာတံဝရဏအဲ့ဒီတော့ဘယ်ဟာဖြစ်လာတော့တာဖြစ်လာပါဗျာတာဖြစ်လာဟုတ်တယ်မလားတာကကာရီကာရီမေကြီးတာတော့နဲ့မေကြီးတဲ့တာကာရီတော့ကကာရိယအေးလို့ကြလာကြီးဒီနော်တော့ဆိုတဲ့ကာရိယကိုတာဆိုဒါဆိုတော့ကာရီနဲ့ဖွင့်တယ်ကြားလားဟုတ်ပါဘူးဗျာအပြန်အလှန်ဖွင့်နိုင်တယ်နော်အတူတူပဲနိယံကကာရီရရှိရတာလို့ကြားလားဟုတ်ကာရီကာရီရဖွင့်တယ်မှာအတူတူပဲကာရီရကာရီရောလားဟုတ်ဖွင့်တယ်မှာလူပဲကြားလားအေးဒါကြောင့်တော့ကိုသားနဲ့ဖွင့်တဲ့အတွက်ကြောင့်နော်
အဲ့ဒီတတိမတော်မှာပါတယ်တော့တပစီတပစီပြီးတော့တိတဲ့အော်ပြီးတော့ပြီးတဲ့ပုံမဟုတ်ဘူးကြားလားအေးနော်ရှင်းမလားဟေးအေးနတုပစီကိုဟုတ်လားဟေးတာကြီးပိုင်းတဲ့ကောတော့ပြူထားတယ်တော့လို့မသိသေးဘူးလားဒီလိုပြောတာနော်အေးအဲ့ဒါမှတ်တာအေးနော်မှတ်ကလားဒီလိုပြောရမှာတာကအဲ့ဒါဝကာရီကာရီရဖွင့်တယ်မြတ်ဗရတာဝန္ဒနာဝိပတိဗရပြောတာဝိပတ်ဖွင့်နေတယ်ပြောရကြားလားဒီတော့ဟာတော့မှာပါဖွားမှာပေါ့အဲ့ဒီတော့ဟာတပစီအဲ့ဒီနောက်တိတော့အော်ပြီးပြီးတော့ပြီးထားတယ်တော်လားလို့ကြားလားရှင်းမလားဟေးအေးနော်ဗာဘယ်လိုပြီးတဲ့တော်တော့ဆိုတော့မှတာလေးကြည့်ပြောကြားလားတာလေးအဖြေပဲဒါကြောင့်အဲ့ဒီတာလေးနဲ့ဖွင့်တာတော်ကိုကြားလားဒီဒါကြောင့်အဲ့ဒီတော့ဟာခုနပြောတဲ့တပစီကြားလားဟေးရှင်းမလားဒီတပစီမတော်ဟာထားပါတော့မနာတဲ့တပစီစသည်ပေါ့နော်ဟုတ်ကလားရှောက်ကြမ်းရတာပေါ့အဲ့ဒါလိုတပစီနော်တပစီတတိပုတ်မတော်ကမနာတာတပစီကမခဏနာရမိုင်းနာမတော်နာချေမထားဘူးလားအေးအဲ့လိုပေါ့နော်နာချေတပစီတတိတဲ့အော်ပြူထားတဲ့ပုံမျိုးလားကြားလားဒီလိုလင်းပါစရာရှိတာပေါ့နော်ဒီဒါကြောင့်တန်ပန်တတိတန်ပန်နတ်တာလို့ဟောတာလေးနဲ့ဖွင့်တာနော်ဒီလိုဆောက်ကြမ်းပြောရတာပေါ့အဲ့တော့တာနဲ့ဖွင့်တဲ့တွဲကြောင့်တော့ဟာခုနပြောတဲ့တပစီဒီအော်ပြူထားတဲ့ပုံမဟုတ်ဘူးကြားလားအေးနော်ဒေါတိတာတသမိန်နာဒေါတိတာတသမိန်နာသူဆိုတဲ့ဟုတ်လားအဲဒေါတိတာတသမိန်နာသူဟုတ်တာနော်သူအဲ့ဒီတုံးနေတဲ့ဒီတာယိဘတ်ကိုနတုပစီတကွာတော်ပြူပြီးတဲ့ပုံပါလို့မသိသေးဘူးလားရှင်ရှင်းတယ်နော်ဒီဒါကြောင့်အဲ့ဒါဝိပတ္တိပဒပြောရတယ်ကြားလားရေပြီပြီကွာအဲတတိတံပန္နတဥဒ္ဒံဝန္ဒနာပတ်ဖြင့်တတိမတောဥဒ္ဒံဝန္ဒိတပါဘုကတတိပုမန္တုပိစီလို့ခေါ်နော်ယင်းပုတ်ကိုတတိအတ္တအဋ္ဌီဒီပုဂ္ဂလောကောက်ပါပဲနော်ပုဂ္ဂလောကောက်တာပုံလေးပဲပုဂ္ဂလောကောက်တာအဲတတိအတ္တအဋ္ဌီဒီတတိမာကုနဝါလို့ကြားလားဟုတ်အတ္တတိတည်းဝဇဏတာပြုအပ်သည့်အဖြစ်ကို၎င်းရှင်းမလားယေမန္တုပိစီအတ္တတိနဲ့၌တည်းသည့်အဖြစ်ကို၎င်းပေါ်လာကြလားယေရှင်းမလားယေအေးနောက်ပြီးတော့မှနတုပိစီနော်နတုပိစီကိုသာယိပန်းနေတကွာကြလားယေရှင်းတယ်နော်အေးနတုပိစီကိုသာယိပန်းနေတကွာဒါမို့တော့နေပေါ့ကနော်တော့ဒီဟိုရှောင်းလိုက်မကြလာရင်တော့ဒီတပစီနော်တိတဲ့ဩပြီပြီးတော့ဘုတ်မဟုတ်လို့ချလိုက်ဦးမယ်ကွာနော်မဲနတုပစီနဲ့တကွာနတုပစီကိုတာကြီးပန်းနဲ့တကွာတော့ပြီပြီးတော့ဟုတ်လားဟင်ပြီးနေသည့်အဖြစ်ကို၎င်းလို့ပေါ့နော်လို့ပြောရတယ်ဒါဝိပတ်ဖော်တာပဲကြားလိုက်เนาะအဲ့ဒါမှတ်တာတာယိပန်းနေတော့ကွာနတုပစ္စည်းကိုတော့ပြူရကြားလိုက်မှတ်တာเนาะအေးတာယိပန်းနေတော့ကွာနတုပစ္စည်းကိုတော့ပြူရပြီးတော့ပုတ်ဤဖြစ်ကို၎င်းဝိပတ်ဖော်တာဒါကတော့เนาะဝိပတိပရသံဝန္ဒနာတိစီလို့တော့အာဘောရှိသည်လို့ပြောရတယ်ကြားပြီးပြီเนาะမှန်ပါဗျာကြိုးစားကြဒါကတော့ကိုယ်ကရှောင်းဆောင်းဖော်ရတာပေါ့မမဘူးမှန်နေကိုပြောတာကြလားအဲ့ဒါမှတ်တာအဲ့ဒါမှတ်တာကာရီကာရီရဖွင့်တယ်မြတ်ဗရတာဝန္ဒနာအဲ့ဒါမှတ်တာပြီးသွားရင်နော်ပြီးသွားပြီတုဒဝါဒီတုဒတံပံတော့ပြီးမှမှတ်တော့ကွာမပြီးဘူးနော်နှစ်ပုံသံတော့ကြာတုဒဝါဒီတုဒတံပံတော့အန္ထ148ပြီးလာရင်ဗျာနဲ့ဥပုပ်ထွက်တော့ကွာတုဒဝါဒီတုဒတံပံတို့အန္ထ148အရိယသာဝကလို့ကောက်တာအရိယတိတုဒနဲ့ပြည့်စုံဤအကြာမြင်တုဒနဲ့ပြည့်စုံဤအရိယသာဝကကောက်မက္ကလာဟေမှန်ပါဗျာတုဒဝါကိုတုဒတံပံတို့လို့ဖွင့်တာဒါကြောင့်တုဒဝါကတုဒပုတ်ဝန္တုပစ္စည်းရပြီနော်ကဲတုဒရောကေသာမန်နော်အကြာတဲ့အရာနှစ်ပုံနေသာမန်ချပြလာရေတုဒအတ္တအဋ္ဌိတုဒဝါလို့ဆိုကြလာရေမကလာရင်ဘယ်လိုပဲဆိုတော့လေကိုမတော်လာရင်ကိုမပါဗျာဘယ်လိုပဲကြိုးစားရလဲသီလဝတ္တိတိ
ดีลาวะเดดีลาสาระตัมปันนังดีลาวะเดดีลาสาระตัมปันนังดีลาวะเดดีลาสาระตัมปันนังเอมาดาเนาะอิติฐาเต็งโลกောက်ดาอิติฐาติเนาะมะเทมะอิติฐาติโลละกောက်ดาละปรมาณะโลเกသီလဝတ္တိဒီသီလဝတ္တိဥဒီကအာသာရတံပံသီလာသာရတံပနသီလအကျင့်နဲ့ပြည့်စုံတော့ကြားလိုက်ရေမှန်ပါပြည့်စုံတော့နော်ဣတိဓာတိန်ပေါ့ဗျာနော်ဣတိဓာတိန်ဆိုတဲ့ရဟနာမကိုလိုပဲသွားဆောင်ရှိတာပဲနော်မှန်ပါဗျာဣတိဓာတိလို့အရာဣတိဓာတိကိုကောက်ပါဒီလိုရှောက်ရှာတာမကလာရေထေရီထလို့ကောက်တာထေရီထကရနှစ်ခွန်သုံးလို့မှတ်တာထေရီထနှစ်ခွန်သုံးเจ้าหลานတွေ့တာပေါ့ဗျာဒီဟိုလားဒီလားရပြီကွာကေတီလာဝတ္တိန်ကိုသီလာစာရတံပန္နသီလာကိုသီလာစာရဘာပဲကြားလိုက်ဟိုနောက်ကဝန္တုကိုတံပန္နခုနဘာနဲ့သွားတူတို့သီလာဝါဒရဝတ္တိန်နဲ့တွေ့နာမေသဘာနဲ့တူတို့ရဝတ္တိမေကြီးရဲ့ဝါပထမတာဒုတိယရှိလို့မို့လားအာစောင်းအားရဲ့သီလာဝတ္တိန်တွေ့လားတမန်ဒီတန်တီလာစာရတံပန္နဟူသောတံဝန္နာပတ်ဖြင့်သီလာဝတ္တိန်ဟူသောတံဝန္နိတပါပုဂ္ဂာတိလာဘဝန္တုပစ္စည်းအဲ့ဒီသောတကဤပစ္စည်းရှင်းမလားဟိယင်းပုဂ္ဂိုလ်တိလာအတ္တအဋ္ဌအဋ္ဌိလေမလို့နော်အတ္တနဲ့ဆိုနော်တိလာအတ္တအဋ္ဌိတိတိလာဝတိနဒီနဲ့တူအောင်ချနော်တိလာဝခုနပါတော့ခုနဝတိတို့ချညလားတိလာဝတိဟုအတ္တတိတေဝဇနတပြုအပ်သည့်ဤဖြစ်ကို၎င်းဝန္တုပစ္စည်းအတ္တတိနန္ဒအတ္တတိဤဖြစ်ကို၎င်းဟုတ်လားဟဲ့တန်သီလဝတ္တိလို့ခံနော်တန်သီလဝတ္တိဟိုကြလာရေဝိပဒနာခံပေါ့နော်ဟေးသိစီလို့တော့အာဘောရှိသည်ရပါလားဟဲ့အတ္တတိနဲ့တတိပြုကိုလောကသိစီလို့တော့အာဘောရှိသည်တန်သီလဝတ္တိလို့ခံရပါလားဟဲ့ကိုုံရောပေါ့ဗျာကဲကိုမတော်လားဟဲ့ကျန်နေတယ်ကိုရေးထားတာကြလာရေဘယ်နှပုတ်လောက်ကျန်နေလဲ၄ပုတ်လောက်ကျန်နေရလာရေနေတာဘယ်နှပုတ်ရှိပါလားစံငါဘုသူကစံငါဘုသူဘယ်နှဘုတ်ရှိစံငါဘုလားဟဲ့ပါပါအေးစံငါဘုနော်စံငါဘုနဲ့ပြန်ဥပုပ်ထွက်ကြတော့ပြီးပါပြီနော်တံပန္နဒါတွေပဲများတယ်ကျန်တဲ့တမင်ကြီးတို့ကနဲတယ်နော်တမင်ကြီးတို့ကြတော့နော်တမင်ကြီးပဲရှိတာကျန်တဲ့ဘာတို့ပရိပုံနာတို့တံပုံနာတို့ကနော်စရောကြီးတွေလည်းပဲသူတို့အဖြစ်မတွေ့ဘူးတပြီတော့ကြလာတပြီတော့လဲရှားတာအေးနော်ကောင်းကောင်းမတွေ့ဘူးပေါ့ဗျာနော်မနှံ့လို့ပေါ့နော်နှံ့တော့မနှံ့နေလို့ပေါ့ဟုတ်လားမအားတော့အသိမရှာနိုင်ဘူးဒါဟိုတုန်းကရှာထားတဲ့ဟာတွေနေတာမဟုတ်ဘူးဒါတလောက်ရှာထားတာနော်ဒီလောက်ရှာထားကိုတပြီတော့ဗားတယ်တော့ခုနဗားတယ်မတွေ့တာတော့ပရိပုံနာတို့တန်ပုံနာတို့နော်ဒီအဲ့ဒီပုံစံတွေကိုတပြီတော့မတွေ့ဘူးသေးဘူးဦးစင်းတို့တွေ့လဲကိုယ်လာပြီးတော့နော်ပြောကြတာအောင်နော်ရှာကြသားမအောင်နော်ရှာသားမအောင်နော်လှန်သားမအောင်ဇက်ထကရာကြီးတို့နော်နော်နော်ဇက်ဆရာကြီးတွေမို့လားကိုယ်တိုင်ကဗာဆရာကြီးတွေဇက်ဆရာကြီးတွေဇက်တကရာလဲ့နေရမို့လားဥပမာပထမငယ်လဲဇက်တော်ကြီးနဲ့အောင်းတာပထမလက်လဲဇက်တော်ကြီးနဲ့အောင်းတာပထမကြီးလဲဥမေဇက်တော်ကြီးနဲ့အောင်းတာကိုဇက်ဆရာကြီးတွေဇက်ကကိုကမပြနိုင်ဘူးကသမ်းမလို့သမ်းမကသမ်းမဇက်ကသမ်းမလို့သမ်းဘသူလို့ကမှာဟမ်ကသမ်းမဟမ်ဟိုကပြသမ်းမဟိုဘယ်နာမှာဘလို့ဆိုတာဒါတွေ့ပါတယ်ဗျာပရိပုံနာနဲ့ဖွင့်လာတာဒီကပြလဲသမ်းကိုလာပြီးတော့လိုလေနော်ဒီမတွေ့ပါဗျာဆိုကိုကလက်ခံမှာမို့လားကိုကဘာလုပ်ပြရမှာတော့လက်ခံရမှာကိုမရှားမရတော့တယ်မလားအေးရှားတွေ့တဲ့ပုဂ္ဂိုလ်များကိုကိုလာပြီးတော့နော်အဲ့ဒါလေးကိုပြေးကြသမ်းပါဦးနော်သာကြဖုံးဖုံးတော့ရှားလို့မတွေ့ဘူးနော်မနှံလဲမနှံလို့ဘောလာရေကိုကိုကြည့်ထားတဲ့သောက်တွေပြောတာနော်တွေ့လားဦးစင်းတို့တွေ့လားတမနာကတလည်းဘယ်နှစ်ပုတ်တော့မနေဘူးနော်ဒီတမနာအများကြီးမော်တာရှောက်ရှားတာဒီမတွေ့လို့ရလားတို့များကရှားတာပေါ့နော်အကြောင်းထကရာဆရာများဒီဘာနဲ့အဖွင့်များတို့သမနာကတနဲ့တံပန္နနဲ့ပဲအဖွင့်များတယ်ပေါ့နော်ဒီအရာကြိုးစားကြအဲလိုကွယ်ရပတ်တံရပတ်တံ